ိတ်သက်ကြီးမင်္ဂလာပါတူတူပါရှင်သူ့ကိုမိတ်ကပ်ပညာနဲ့ပတ်သက်ပြီးတော့သင်ကြားပေးတာကတော့ပထမဆုံးလက်ဥဆရာကတော့သူရိမောင်မောင်စမ်းကြောင်းမှာအဲပြီးအဲ့မှာတော့သဘင်အကောင့်ရက်တွေမိတ်ကပ်အခြေခံတွေသင်နေပေါ့နော်အဲမိတ်ကပ်ပညာကိုတော့ဒရင်းကြသင်တာကတော့မိတ်ကပ်အောင်တောင်ကြီးပါအခုတော့ကွယ်လွန်သွားပါပြီသူက10ရန်းဖြည့်ပြီးတဲ့ကအာစပြီးလောက်တာဆိုတော့လေဟိုက18နှစ်ပေါ့ခုဆိုလို့ရှိရင်တော့အနည်း20ကျော်ပါပဲ21နှစ်လောက်ရှိပြီပေါ့အားလက်ချိန်ဒီမှာဆိုရင်တော့အိမ်ကခွေးလေးတွေနဲ့ပျော်အောင်နေတဲ့ကိုမွေးထားတဲ့တာသမီးပေါ့နော်အဲ့ဒါလေးနဲ့နေရတာကိုယ်တက်စိတ်ချမ်းသာပါပဲခွေးလွတ်တာလည်းမရှိတော့ဘူးနာကြည့်ရလည်းမရှိတော့ဘူးဘာလို့သူတို့အတွက်ကရင်ထဲမှာ blank ကြီးဖြစ်သွားလို့လေဘာမှမရှိတော့ဘူးအရင်တော့ဆိုရင်တော့ဘဝမှာ life မှာအဲပတ်စံလည်းရှိတယ်အဲတိုင်းတာတစ်ခုလည်းအောင်မြင်မှုရှိတယ်ငွေကြေးရလည်းတိုင်းတာတစ်ခုရှိရဲဆိုတော့ဟို agent နဲ့မိသားစုဘဝလေးလိုချင်တာပေါ့နော်ဒါပေမဲ့အဲသူတို့တွေအနေနဲ့ပြောရကျွန်တော်ကိုယ်ရဲ့မိမရှာရဖြစ်တော့ဟိုယောက်ျားမိမ့်မိုက်လို့လက်ထိုက်လို့လည်းမရဘူးကိုယ်ရဲ့ခေးဖြစ်နေအတွက်ဟိုပုံမှန်ယောက်ျားတယောက်ကလည်းတတ်တော့လည်းတုတ်ပြန်မဲကြိုက်ပါလေဟိုဘသူမှလည်းဟိုမိမတယောက်လိုမျိုးဟိုအိမ်သူတတ်ထားလိုမျိုးလည်းပေါင်းသင်းဆက်ဆံမှာမဟုတ်တဲ့အတွက်သူတို့ဘဝရကြတော့အဲ့လိုမျိုးကြီးတော့စီမံချက်တွေစီမံကိန်းတွေတော့မရှိပါဘူးအာလောလောဆယ်ကတော့2020မှာရုပ်ရှင်ရိုက်ဖို့တွေရှိရဲအဲပြီးတော့မင်္ဂလာဆောင်တွေပြင်ဖို့ပဲရှိပါတယ်အများကြီးတော့လုပ်ဖို့အစီအစဉ်တွေတော့မရှိဘူးဒါပေမဲ့နောက်ပိုင်းကျရင်တော့ product ကလေးထုတ်ဖို့ရှိရဲအဲ့ဒါတော့မသေးကြသေးလို့မပြောသေးဘူးပေါ့နော်သေချာရင်တော့ဒီ media တွေကိုပြောမှာပါအာအဓိကတော့ပြိတ္တဆွာရှိလို့သူတို့ရုပ်ရှင်ဆွာရိုက်လာရတယ်ပေါ့နော်ဟို makeup မှာကျတော့လေကိုယ့်ရဲ့အနုပညာကိုချက်လို့ makeup ပညာကိုချက်လို့အားပေးရပြိတ္တကအခိုင်အမာရှိပြီဒါ20တောင်တက်တန်းဆိုတော့လေအာအခုဆိုအနုပညာကိုချက်လို့အားပေးလို့ခုရုပ်ရှင်ကားကြီးရိုက်လာရတယ်အဲ့ဒါကြောင့်ချက်ပြရပြိတ္တကြီးအားလုံးကိုကျေးဇူးတင်ပါတယ်ဒီ interview လေးကိုပြအောင်ကြည့်ပြတော့ကျေးဇူးများကြီးတင်ပါရှင်တက်တာ